ဗဟန်းမြို့နယ်ရွှေတောင်ကြားကံမောသာလမ်းရဲ့လမ်းတွေတွေကလုံးကြီးသုံးတဲ့အိမ်လေးတစ်လုံးငှားဖို့ရှိတာလေးကိုကျွန်တော်ဒီနေ့ဗီဒီယိုတွားရိုက်ဖြစ်ထားတာလေးပါ။သူကဂျားထဲမှာ2လလောက် renovation လုပ်တာနည်းနည်းကြာသွားတော့ဒီတစ်ပတ်ထဲမှာပြီးတော့အင်ရှင်ကလည်းကျွန်တော်ဒီနေ့အိမ်လေးခေါ်ပြတော့ကျွန်တော်ဗီဒီယိုလေးရိုက်ဖြစ်ထားတာလေးပါ။ဟော location ရဆိုရင်ကံမောသာလမ်းရဲ့လမ်းတွေမှာဒီကပိုင်းဖျားလက်မှတ်ကိုထွက်လို့နေတဲ့ဂုံးမြင့်ပေါ်မှာရှိတဲ့ရေမတင်ဘူးရေမွေ့ဘူးမိုးရင်းအခုလိုမိုးရင်းအတွက်ဆိုလဲ AAC ပဲသူ့နေရာလေးကအိမ်လေးကလည်းလူနေမဲ့သူတွေပဲဖြစ်ဖြစ်ရုံငန်းလုံးမဲ့သူတွေတော့ပဲဖြစ်ဖြစ်အကုန်စင်ပြေတယ်ဗျာဒီအိမ်လေးအိမ်ကတော့အရန်အကြီးမဟုတ်ဘူးအိမ်ကတော့အခုမြင်တဲ့အတိုင်းနည်းနည်းတိတိတွယ်တွယ်ပဲပေါ့နော်တိတိအရန်အသေးကြီးလည်းတော့မဟုတ်ပါဘူးဒီအောက်ထပ်မှာဝင်လာခြင်းမှာအဲကန်းရှိမယ်အောက်ထပ်ကိုကြည်ပြားတွေခင်းထားတယ်အဲကွန်းတက်ထားတယ်အဲကန်းနဲ့ထမင်းသားကန်းတွေကတစ်ဆက်သေးပေါ့နော်ဒီမှာကျတော့ kitchen မှာ kitchen ကိုအပြင်မှာလည်း kitchen အပြင်မှာလည်းတစ်ခုရှိရနော်ခုနကကျွန်တော်ဗီဒီယိုရိုက်တော့အပြင်မှာ work kitchen လေးတစ်ခုရှိရဒီမှာတစ်ခုရှိတယ် kitchen ရဲ့အနောက်မှာတွဲရက်ကဒါအိမ်ကူနေမဲ့အခန်းလေးပါအခန်းထဲမှာလည်းရေချိုးခိုင်းနေတာတွဲရက်ပါတယ်ပြီးတော့ဒီ kitchen ရဲ့အပြင်ဘက်မှာလည်း common toilet တစ်စုံပါသေးတယ်သူကတအိမ်လုံးမှာအိတ်ခန်းကစုစုပေါင်း3ခန်းနဲ့လောက်ထားတယ် master bedroom က2ခန်း double bedroom က1ခန်းအိတ်ခန်းကြီးတော်တော်ကြီးကျယ်တယ်ဗျဒါကတော့ store နေရာလေးပေါ့နော်အောက်ထက်ကဒါကတော့အပြင်ဘက်က common toilet ပါအောက်ထက်ရဲ့အခုဒါဆိုကျွန်တော်ပထမတက်ကိုရောက်ပြီပထမတက်မှာ master bedroom 2ခန်းပဲလောက်ထားတယ်အခန်းကြီးတော်တော်ကြီးကျယ်တယ်ဗျတအိမ်လုံးဗရင်မောက်ပတ်လည်နဲ့ချင်းစကားကြီးလည်းတက်ထားတယ်လိုက်ကာကြီးလည်းတက်ထားတယ်အလင်းရောင်တော်တော်လေးကိုဝင်တာဗျပေါ်တဲ့ဒီမှာကတော့ကျုံးပါကီခင်းထားတယ် master bedroom တွေဆိုလဲရေချိုးခန်းအိမ်နာတွေကျယ်တယ်ဘတ်တက်တွေလည်းတက်ပြီးသားတယ်သူကအိမ်ကစုစုပေါင်း3တက်ပါအပေါ်ဆုံးတက်မှာကျတော့ rooftop ပါတယ်ဝရဏအကျယ်ကြီးနဲ့အိတ်ခန်းအကျယ်ကြီးတစ်ခန်းလေးပါတယ်ပုံမှာဒါကတော့ပထမတက်ကဒုတိယမြောက် master bedroom ပေါ့နော်သူလည်းရေချိုးခန်းအိမ်နာတွဲရက်ဘတ်တက်ပါတယ်ဒါကတော့ dressing room ပဲခေါ်မလားကိုအဆင်ပြေတဲ့နေရာလေးလုပ်လို့ရပါတယ်ဒါဒီကောင်ကဒီချိုးကအိမ်နာပါဘတ်တက်ပါတယ်ဗရင်မောက်တွေလည်းပတ်လေးဗျအိမ်ကတော်တော်လေးလင်းနေဗျအရင်တော့ဒီအိမ်ကိုကျွန်တော်နောက်ဆုံးငှားပေးဘူးတာကဒီနိုင်ငံသားမှာပေါ့နော်စာသွားတင်မဲ့ကလေးတွေចောင်းသွားတက်မဲ့ကလေးတွေပေါ့ဒီမှာစာကြဝိုင်းလေးလောက်သွားတာနောက်ဆုံးကတော့ဒါကတော့အပေါ်ဆုံးတက်ပါဒီအိမ်လေးကငှားမဲ့ဈေးက85သိန်းခေါ်ရတဲ့ဈေးနှုန်းကိုတော့ပိုင်ရှင်နဲ့တိတိဆန်ဆန်ညှိနှိုင်းလို့ရတယ်location လေးကျွန်တော်ထပ်ပြောပြမယ်ဒီကောင်ကဗဟန်းမြို့နယ်ရွှေတောင်ကြားကံမောသာလမ်းရဲ့လမ်းတွေကံမောသာလမ်းရဲ့လမ်းတွေမှာကဘာကြီးဖျားလမ်းဘက်ကိုဝင်လို့ထွက်လို့ပိုနီးတဲ့နေရာလေးမှာရှိတယ်အိမ်လေးက3တက်ပါငှားမဲ့ဈေးက85သိန်းကိုညှိနှိုင်းပါဒီအိမ်လေးစိတ်ဝင်စားတဲ့လူတွေရှိရင်ကျွန်တော်ဖုန်းကိုဆက်သွယ်ပြီးတော့လိုက်ကြည့်လို့ရပါတယ်အိမ်ချမ်းမြေတွေရောင်းဖို့ငှားဖို့ရှိရဆိုရင်လည်းကျွန်တော်ဆက်သွယ်ပြီးတော့အပ်ထားလို့ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်